တကုန်းစိတ်ကမ်းမြူနေကလယ်သမားရောက်400ကျော်တက်ရောက်လာတဲ့လယ်မြေသိန်းငယ်နေနာသူတောင်သူလယ်သမားတွေအတွက်ဥပဒေရေးရာကြမ်းကြမ်းတောင်းခံပွဲနဲ့အထူးသတင်းစာရှင်းလင်းပွဲတရက်ကိုတကုန်းစိတ်ကမ်းမြူနယ်တရက်ပင်ချောင်းရွာသာသနာ့ဂုဏ်ရောင်ကျောင်းမှာဇွန်လ3ရက်နေ့ကပြုလုပ်ခဲ့ပါတယ်။အများပြည်သူအကျိုးစီးပွားအလို့ငါပိတ်ပိုင်ကျွန်တော်တို့ကဘာမှမဆိုးဘူး။ဘာမှမပြောဘူးနှုတ်ပိတ်နေလိုက်မယ်။ဒီတရင်စာရှင်းလင်းပွဲကိုမြန်မာနိုင်ငံလုံးဆိုင်ရာတောင်သူလယ်သမားများနဲ့စိုက်ပျိုးရေးလုပ်သားများတက်မက AFF အမကြီးမှုကျင်းပတာဖြစ်ပါတယ်။ဒီပွဲကတော့ဒီကျွန်တော်ခုဆရာဒီမှာရက်နေတဲ့ဆရာဦးသိန်းနဲ့ဆိုတော့ဒီကိစ္စဖြစ်မဲ့တော့အစီအစဉ်ခဲ့တာပါတော့။ဒါဒီသိန်းခါတဲ့လယ်သမားတွေတို့လေရှင်လူပွဲတွေမကောင်းငုံလဲဆင်ဆက်နေတာထိတွေ့ပြီးတော့မှဆောင်းနေလို့ရှိပါတယ်။အဲ့တော့မှဒီဘက်ကျွန်တော်အဓိကတော့စိတ်ကမ်းမှဖြစ်ပေါ်နေတဲ့သမားတွေရဲ့ဒီနေရာမျိုးသိန်းခါမှုနဲ့ပတ်သက်ဒီအမြင်ပြဿနာစုပေါင်းပြီးမှကျွန်တော်ကပြန်ပြပုံမှန်ရှိတဲ့ဓမ္မဖွဲ့စည်းပုံကျွန်တော်ဒုသဒီမိုစီမိုးကျွပ်တဲ့အမြင်ဌာနပေါ့ဓမ္မရေးဌာနတွေမှာလိုအပ်တဲ့ဒီရေးချက်တွေကတင်လို့ပြည်စည်းရပါမယ်အမျိုးသားဒီမိုကရေစီဖွဲ့ချုပ်တကုံးစိတ်ကမ်းမြွနယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်တာမျိုးအောင် AFF ဥက္ကဋ္ဌဦးတန်းဆွေရှင့်နေဦးသိန်းလိုင်ထွန်းမတူကွဲပြားခြင်းနှင့်ငြိမ်းချမ်းရေးပါတီဥက္ကဋ္ဌဦးနေမျိုးဝင်နှင့်အမျိုးသားဒီမိုကရေစီဖွဲ့ချုပ်ဖွဲ့ဝင်တွေလည်းတက်ရောက်လာခဲ့ပါတယ်ပါတီနိုင်ပါတီဟုတ်ပါဘူး။နိုင်ပါတီဟုတ်တယ်။နိုင်ပါတီကျွန်တော်ဖွဲ့ချုပ်ကိုငြင်းငြင်းငြင်းနဲ့ဒီတောင်းတဲ့မှာစီယုံမှာရောင်းဆိုင်ခြင်းဘယ်လိုမှမတူမှုရှိပါဘူး။အဲ့တော့ပြောချင်တာကကျွန်တော်ဒီလူသားဒီလူဒီဖွဲ့ချုပ်ကိုငန်းသားဒီချစ်စီငန်းသားဒီချစ်စီဒီကိုရေးကိစ္စကိုကိုကိုယ်တိုင်နဲ့ဥစ္စာရင်ဥစ္စာရင်နဲ့စောင့်ရမှာဖြစ်တဲ့တောင်းတဲ့မှာကြီးရဒီဖွဲ့စည်းကိုဝင်ရောက်ပြီးလက်သိမ်းခံလေသမားတွေဘက်ကမိမိတို့ရဲ့လက်ရမျိုးတွေသိမ်းယူခံနေရတဲ့ပုံခန်းစားချက်တွေကိုရင်ဖွင့်ခဲ့ကြပါတယ်ကျုပ်တို့လက်သမားတွေရင်နဲ့အသေးနဲ့နှလုံးမှာကွက်ကျင်နေတဲ့ဓာရတွေကလူမောင်ကတစ်ခုတော့ကြတဲ့နေရာမရှိတော့ဒါပေမဲ့ဘာဖြစ်လဲဒီလက်သမားကကြောက်ကြောက်တဲ့ကိုခေါင်းကခံနေတာဟာလေရှောင်းနေနှခါသေးတယ်တကုံစိတ်ကမ်းမြူနယ်တွင်ကတရက်ပင်ချောင်းမြောင်ပင်ဒလပန်းကြီးရွာတွေနဲ့အခြားမိမိတို့ဘဝပိုင်လက်ရမျိုးတွေမတရားသိမ်းပိုက်ဖျက်ဆီးခံရတဲ့လက်သမားတွေကဥပဒေဆိုင်ရာနဲ့အခြားကြံဉာဏ်တွေကိုရယူခြင်းနဲ့အတွက်အခုပွဲကိုကျင်းပရတာဖြစ်တယ်လို့သိရှိရပါတယ်ရှင်